အားလုံးမင်္ဂလာပါခင်ဗျာကျွန်တော်အရင်အပတ်တုန်းကကျွန်တော်စဝိုင်းရတရားလေးတစ်ခုရယ်ပြီးတော့ဒီထဆင်တူ2ဆိုရယ်ထဆင်တူ3လုံးနဲ့လောက်ရတဲ့ရတရားလေးရယ်အဲ့နှစ်ခုကျွန်တော်ပြောပြခဲ့ရရှိပါတယ်ဆိုတော့အဲ့ရတရားလေးနှစ်ခုကလူတော်တော်များများအဆင်ပြေကြမယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ဒီဗီဒီယိုလေးကိုကြည့်နေတဲ့မိတ်ဆွေအနေနဲ့ကျွန်တော်ရှေ့ပြောခဲ့တဲ့ထဆင်တူရတရားရယ်စဝိုင်းရတရားလေးရယ်လုတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်အခုလက်ရှိပြပြပေးသွားမယ်ရတရားလေးအစ်စ်တစ်ခုထပ်လုပ်လို့ရပါတယ်ဆိုတော့ဒီရတရားလေးပါဒီရတရားလေးပါကျဲပုံလေးတစ်ခုဆွဲဖို့လိုပါတယ်ကျဲပုံလေးဆွဲပြီးတော့ရင်ကျဲပုံလေးအလဲကောင်မှာငွေဝင်ပါသေးဆိုပြီးတော့မှစာလေးရေးပြရမှာဖြစ်ပါတယ်ဒီပုံလေးပါဒီမှာငွေဝင်ပါသေးလို့စာလေးရေးထားနော်ဒီလားအဲဒီလိုလေးအဲဆိုကျဲပုံလေးဆိုရင်ကျွန်တော်ကတော့ကွန်ပျူတာနဲ့ print ထုတ်လိုက်တာဆိုတော့ကျဲပုံကညီတယ်မိတ်ဆွေတို့ကတော့လက်နဲ့ဆွဲမယ်ဆိုတော့ကျဲပုံကမညီကောင်းမညီတာမျိုးတွေဖြစ်နေနိုင်တယ်အကယ်၍မညီလဲပြဿနာမရှိဘူးအဓိကတော့ကျွန်တော်ကျဲပုံလေးပုံအောင်လေးဆွဲပေါ့နော်ဒါကျွန်တော်လိုမျိုးဒီလိုကျွန်တော်လိုမျိုးပုံစံကြီးမဟုတ်ဘူးဆိုရင်တော့မှဒီလက်နဲ့လေးကျွန်တော်ငငယ်ရဆွဲသလိုမျိုး A လေးရေးပြီးတော့မှအလဲကောင်းတဲ့လိုလေးအဲ့လိုလေးချစ်ချလိုက်တာမျိုးအဲ့လိုလေးဆွဲမယ်ဆိုတော့ရတယ်အဓိကတော့ကျဲပုံလေးဖြစ်အောင်လေးဆွဲပေါ့နော်ကျဲပုံလေးဆွဲပြီးသွားပြီဆိုလို့ရှိရင်ဒီကျဲလေးရဲ့အလဲကောင်းမှာငွေဝင်ပါစီဆိုတဲ့စာလေးရေးလိုက်ပါရေးပြီးတော့ဒီကျဲပုံလေးကိုဒီလိုလေးခောက်ပြီးတော့မှကိုအိတ်တဲ့အိယာခေါင်းအောင်မှထားပြီးတော့မှအိယာမှဖြစ်ပါတယ်ဒီရတရားလေးကတော့ကျွန်တော်တို့3ရက်တော့လုပ်ပေးရမှာဖြစ်ပါတယ်ဒီရတရားလေးက3ရက်လုပ်ပေးရမှာပါဒီရတရားလေး3ရက်လုပ်ပြီးသွားပြီဆိုတာနဲ့ကိုအနေနဲ့ငွေချင်းနဲ့ပတ်သက်လို့ကံကောင်းမှုတွေရောက်ရှိလာနိုင်တယ်ငွေချင်းနဲ့ဆက်ဆက်ပြီးတော့မှငွေဝင်လာတာမျိုးသုံးဖို့မုံဖို့ရတာမျိုးကိုရဲ့အလောက်ကိုင်းတို့ရဲ့အဆင်ပြေလို့ငွေဝင်လာတာမျိုးလေးတွေဖြစ်လာပါလိမ့်မယ်ပေါ့နော်ဒါငွေဝင်ရတရားလေးအစ်တစ်ခုဖြစ်ပါတယ်ဆိုတော့ရှေ့ရဲ့ရတရားနှစ်ခုမလောက်ရသေးတဲ့သူတွေကအဲ့ရတရားနှစ်ခုအရင်လုပ်ပါအဲ့ရတရားလုပ်ပြီးတဲ့သူတွေကဒီရတရားလေးအစ်တစ်ခုလုပ်လို့ရပါတယ်ဒါကတော့ကျဲလေးနဲ့လုပ်ရတဲ့ရတရားပါကျဲပုံလေးဆိုရဲကျဲပုံလေးအလဲကောင်မှာငွေဝင်ပါသေးလို့စာလေးရေးရေးပြီးသွားပြီဆိုတော့မှမဝင်ပါသေးလို့စာလေးရေးနော်ရေးပြီးသွားပြီဆိုတော့ကျဲလေးကိုဒီလိုလေးခောက်ပါနော်အလဲကောင်လေးကနေခောက်လိုက်ပါနော်ခောက်ပြီးကမှကိုအိတ်တဲ့အိယာခေါင်းအောင်မှထားပြီးမှအိယာမှာပါဆိုတော့ကျွန်တော်အခုလက်ရှိဒီဗီဒီယိုလေးကိုကြည့်နေနေတယ်ပဲမိတ်ဆွေကလုံနေတကူရှိတယ်ဆိုရင်ရတရားလေးကိုပြေးလုပ်လိုက်ပါအကယ်၍နောက်နေ့မှရတရားလေးကိုလုံမယ်ဆိုလည်းရပါတယ်ဒီရတရားက3ရက်လောက်တော့ထားရေးပြရပါတယ်အဲဒါဆိုတော့3ရက်အတွင်းကတော့ကိုအနေနဲ့တိတိတတာထူးထူးကြကြလေးအဆင်ပြေလာတာမျိုးလေးတွေတစ်ခုမဟုတ်တစ်ခုတော့ဖြစ်လာပါလိမ့်မယ်ဗျာနော်ဆိုတော့ဒီရရလေးလှုပ်ကြည့်ကြပါအားလုံးပဲအဆင်ပြေကြပါသေးလို့ကျွန်တော်ဆုတောင်းပေးပါတယ်တခြားမိတ်ဆွေတွေလည်းရရလေးလိုက်လို့လို့ရအောင်ဒီဗီဒီယိုလေးကိုလည်း like and share လုပ်ပြီးတော့ပါအောင်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာဒါတော့ my native page ကဖြစ်ပါတယ်နော်